တို့သမီးတို့ရေဒီနေ့ဆရာမကတအားတို့သမီးတို့ကိုတအားတို့သမီးတို့ရဲ့မြန်မာစာကဗျာလက်ရွေးစင်ကထဲမှာပါတယ်ကဗျာလေးတစ်ပုဒ်ကိုသင်ပေးမယ်အဲ့ဒီကဗျာလေးကိုမသင်ကြားမီအချိန်မှာဆရာမကတအားတို့သမီးကိုပုံလေးတစ်ပုံပြပုံလေးနှစ်ပုံပြမယ်အဲ့ဒီပုံလေးကဘာပုံလေးလဲဆိုတာကိုဆရာမကိုကြည့်ပေးနော်ဟောဒီမှာတွေ့လားအဖြူရောင်ပန်းပွင့်လေးနောက်တစ်ပုံပြမယ်ကြည့်ပါဦးအော်ဒီမှာလည်းအဖြူရောင်ပန်းပွင့်လေးကဲဒီပန်းပွင့်နှစ်ခုပန်းပွင့်လေးနှစ်ပုံမှာနှစ်ခုစလုံးကအဖြူရောင်လေးနဲ့ပန်းပွင့်လေးဘာပန်းပွင့်လေးလေလို့ထင်နေဟုတ်တယ်နော်အကုန်လုံးကစပယ်ပန်းလေးနဲ့ဆင်ကြတယ်ကဲဒီပန်းလေးကဘာပန်းလေးလဲဆိုတော့ဒီပန်းကလေးကိုခံပန်းပွင့်လို့ခေါ်တယ်ဘာလို့ခေါ်လဲသားတို့သမီးတို့ရေခံပန်းပွင့်လို့ခေါ်တယ်ဒီပန်းလေးကိုဘာလို့ခေါ်လဲဟုတ်တယ်ခံပန်းပွင့်ဒီဥစ္စာလေးကရောဗာပန်းပွင့်နေလေ။ရုပ်စာလေးကတော့စပယ်ပန်းပွင့်နေ။အဲ့တော့ဒီပန်းပွင့်လေးတွေအကြောင်းကိုဆရာမအခုသားတို့သမီးတို့ပြောပြနေရင်ဆိုရင်သားတို့သမီးတို့ဆရာမဘယ်ကပြသင်မလဲဆိုတာကိုသားတို့သမီးတို့စဉ်းစားလို့ရလား။ဟုတ်တယ်သားတို့သမီးတို့ရဲ့မြန်မာကပြလက်ရွေးစဉ်စာမျက်နှာ၈မှာရှိရဲ့စပယ်ပန်းဆိုတဲ့ကဗျာလေးကိုဆရာမဒီနေ့သင်ကြားပေးမယ်။ဘာကဗျာလေးလဲကွယ်။ကဗျာကောင်းစင်ကစပယ်ပန်းနဲ့အဲ့တော့ကဗျာလေးကိုတို့ရေဆရာမကလိုက်ဆိုပြမယ်။သားတို့သမီးတို့ကနားထောင်မယ်နော်။စပယ်ပန်းပန်းစပယ်နန်းလေမပေါ်ခိုက်ဟာမှုအလိုက်တော်တန်သင့်ယုံပါခံပွင့်ကိုကုန်။နန်းရဝီမန်းမြေမှာစပယ်လှိုင်တော့ခံပန်းခိုင်ယာယီရွေ့ရတောလေးရွာသုံးကဗျာအမျိုးသားကဒွေးချိုးကဗျာအမျိုးသားကဗျာဆက်ဆိုသူကဆရာကြီးဥပုံညာနောက်တစ်ခေါက်ထပ်ဆိုပြမယ်တအားသမီးတို့ကလိုက်နာထောင်တော့စပယ်ပန်းပန်းစပယ်နန်းလေမပေါ်ခိုက်ဟာမှုအလိုက်တော်တန်တင့်ယုံပခံပွင့်ကိုကုန်နန်းရဝီမန်းမြေမှာစပယ်လှိုင်တော့ခံပန်းခိုင်ယာကြီးရွေ့ရတောလေးရွာသုံးကဲဒီတစ်ခေါက်ကတော့ဆရာမနောက်ကနေတအားတို့သမီးပါလိုက်ဆိုမယ်နော်စပယ်ပန်းပန်းစပယ်နန်းလေမပေါ်ခိုက်ဟာမှုအလိုက်တော်တန်တင့်ယုံပခံပွင့်ကိုကုန်နန်းရဝေမန်းမြေမှာစပယ်လှိုင်တော့ခံပန်းခိုင်ယာယီရွေ့တယ်တောလေးရွာသုံးဟုတ်ပြီဒီတစ်ခေါက်ကသားတို့သမီးတို့ကိုယ့်ဘာသာကိုဖတ်ကြည့်ပါဦးဟုတ်ပြီတော်လိုက်တာသားတို့သမီးတို့ကကဗျာအမျိုးသားကဒွေးချိုးကဗျာအမျိုးသားကဗျာရေးသူကဥပုံညာဘာဖြစ်လို့ဒွေးချိုးလို့ခေါ်တာလဲကဲအချိုးနှချိုးပါဝင်တဲ့ကဗျာတွေဖြစ်တဲ့အတွက်ကဗျာအမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုဒွေးချိုးလို့ခေါ်တယ်အချိုးသုံးချိုးပါလို့ရှိရင် tree ချိုးလို့ခေါ်မယ်အချိုးလေးချိုးပါလို့ရှိရင်လေးချိုးလို့ခေါ်အဲ့တော့သားတို့သမီးတို့ကိုဆရာမဒီနေရာမှာဗဟုသုတအနေနဲ့ဒွေးချိုးကဗျာဆက်ဆိုနည်းလေးကိုသားတို့သမီးတို့ကိုဆရာမပြောပြမယ်เนาะနားထောင်เนาะကြည့်ကြည့်အောင်ဒွေးချိုးဖွဲ့နည်းရဲ့ဥပဒေတာတဲ့ဒွေးချိုးဆိုတာကအချိုးနှချိုးပါတယ်အချိုးတချိုးကိုအခန့်ချိုးလို့ခေါ်တယ်နောက်တချိုးကိုအောက်ချိုးဆိုပြီးတော့နှစ်ချိုးရှိရတယ်အခန့်ချိုးရဲ့ပထမပါဒမှာစက်လုံး၃လေးလုံးနဲ့အစာပြူရမယ်အချီတန်နဲ့စရမယ်ပါဒအတိုင်းမှာရှိရဲ့ပါဒဆိုတာကကြပြတပိုက်တပိုက်ကိုပြောတာဘာသာအတိုင်းမှာရှိတဲ့အတွင်းကာယံนี่တူရမယ်ခြိတန်ခြတန်တလဲစီကာယံယူရမယ်ဟုတ်ပြီเนาะအခက်အချိုးရဲ့အဆုံးချဘာသာကစလုံး၄လုံးဖြစ်တာအဆုံးသက်ရပြီးတော့မလွဲမရှောင်တာမှသာစလုံး၅လုံးကိုသုံးရအဆုံးကာယံရဲ့အခြတန်ကိုအောက်ကမြင့်တန်တို့ဝစ္စနှလုံးပေါက်အတန်တို့နဲ့အဆုံးသက်ရမယ်ပြီးရင်ပုံမှန်ချရအဲ့ဒါကအခက်အချိုးဒွေးချိုးဆိုတဲ့အတွက်အချိုးကနှစ်ချိုးရှိမယ်အခုဆရာမပြောလာတာကအခန့်အချိုးနောက်တစ်ခါအုပ်အချိုးလာမယ်အုပ်အချိုးရဲ့ပထမပါဒမှာစလုံးကြီး၃လုံးကနေ၆လုံးထိရှိရမယ်ဒီမှာကြတော့
စီတန်နဲ့ပဲခြားခြားခြားတန်နဲ့ပဲခြားခြားအဆင်ပြေတယ်လို့အစာပြုလို့ရတယ်အတွင်းကာယံတွေကတော့ကာယံတူရမယ်တလဲစီယူရမယ်ကာယံကိုစီတန်နဲ့ခြားတန်တလဲစီယူရမယ်ကဲနောက်ဆုံးတစ်ချက်ကကျတော့အအုပ်အချိုးရဲ့အဆုံးပါရမှာလဲဒီလိုပုံစံပဲစလုံးလေးလုံးနဲ့ပဲအဆုံးသက်ရမယ်မလွဲမရှောင်သားမှသာစလုံး၅လုံးကိုအသုံးပြုရမယ်အဆုံးချစကလုံးကိုတဲ့ပထမအခန့်အချိုးစလုံးနဲ့ကာယံတူယူရမယ်တဲ့ဟုတ်ပြီနော်အဲ့တော့ဒီဒွေးချိုးနီးဥပရိဒါနဲ့အစီအမတို့အခုခုနကတော့ဆိုးလိုက်တဲ့ဇပယ်ပန်းကပြားလေးနဲ့ပြန်ပြီးတော့ကန့်ညီမှုရှိမရှိပြန်ကြည့်ကြမယ်နော်ကဲဟုတ်ပြီဒါကကပြားလေးအဲ့တော့ဆရာမတို့ပထမဦးဆုံးကြပြရဲ့ပါဒကြပြပါဒသူကအချိုးနှချိုးရှိရဲ့အပေါ်ချိုးကိုအခန့်ချိုးလို့ခေါ်မယ်အောက်ကိုအချာချိုးအအုပ်ချိုးဟုတ်ပြီနော်အဲ့တော့အခန့်ချိုးမှာပထမဦးဆုံးပါဒမှာတွေ့လာဇလုံး၄လုံးသုံးမဟုတ်၃လုံးနဲ့ချရမယ်ဆိုတဲ့အတွက်သူဒီပန်းစပယ်ဆိုရဲစကလုံးပနှလုံးနဲ့အစပြုထားလဲ၃လုံးနဲ့အစပြုထားတယ်အဲ့တော့အချီတန်နဲ့ဆိုရမယ်ဆိုတဲ့အတွက်ဆရာမတို့ဒီပန်းစပယ်ဆိုတာလေးကိုနည်းနည်းအမြင့်တန်လေးနဲ့ပန်းစပယ်ဆိုတဲ့ပုံစံလေးနဲ့ဆိုရမယ်။ကဲအဲ့ဒါဆိုရင်သူယူထားတဲ့အချိုးကာယံလေးတွေကိုကြည့်ရအောင်။ဒီမှာဆိုရင်ပယ်လေ။ဟုတ်ပြီနော်။ဒီမှာဆိုရင်ပယ်လေအပေါ်ပါရမှာ3အောက်ပါရမှာ2 3နဲ့ယူထားတယ်။ကဲဒီဘက်မှာဆိုရင်3ဒီဘက်မှာဆိုရင်2အဲ့လိုမျိုးယူထားတယ်။ခိုက်နဲ့လိုက်နဲ့နောက်တစ်ခုမှာဆိုလို့ရှိရင်တင့်နဲ့ပွင့်နဲ့ဟုတ်ပြီအဲ့တော့နောက်ဆုံးအခန့်အချိုးရဲ့နောက်ဆုံးပါရအဆုံးသက်ပါရကိုခံပွင့်ကိုကုန်းဆိုပြီးတော့သူကစကလုံးလေးလုံးနဲ့အဆုံးသက်ထားတယ်အဆုံးသက်ရဲ့စကလုံးကိုဝစ်စာပေါက်အတန်နဲ့အဆုံးသက်ထားတယ်သားတို့တမီးတို့တွေ့ရနော်အဲ့ဒီမှာပယ်နဲ့လယ်နဲ့ကာယံယူထားတယ်ခိုက်နဲ့လိုက်နဲ့ကာယံယူထားတယ်တင့်နဲ့ပွင့်နဲ့ကာယံယူထားတယ်ပိုက်တွင်းအချို့တွေအကုန်လုံးကာယံတူကြတယ်ကာယံလိုက်ကာယံယူထားတာကိုတူတယ်ကဲနောက်တော့အုပ်အချို့ကြည့်ရအောင်အုပ်အချို့ရဲ့အစဆုံးပါရမှာလဲသူဒီဇက်လုံး၃လုံးပဲယူထားတယ်နန်းရဝီကဲဟုတ်ပြီအဲ့တော့ဒီမှာယူထားတဲ့ကာယံကိုကြည့်လိုက်အပေါ်မှာလဲ၃နှစ်ဒီအုပ်အချို့မှာလဲ၃နှစ်ယူထားတယ်ဟုတ်ပြီနော်ဒီမှာလဲဒီတိုင်းပဲလှိုင်နဲ့ခိုင်နဲ့ရွေ့နဲ့လေးနဲ့အုပ်အချိုးရဲ့အဆုံးပါရဖြစ်တဲ့၃နဲ့အပထမအခန့်အချိုးရဲ့အဆုံးပါရဖြစ်တဲ့၉သူတို့နှစ်ခုကိုကာယံတူယူထားတယ်။အဲ့ဒီတော့ဒါသည်သူ့ရဲ့လေးချိုးဆက်နီးဥပဒေသားနဲ့ညီညွတ်တယ်။အဲ့ဒါကြောင့်မလို့သူ့ကိုဒွေးချိုးလို့ခေါ်တယ်။သူ့ရဲ့ဒွေးချိုးဆက်နီးဥပဒေသားနဲ့ညီရဲ့အတွက်သူ့ကိုဒွေးချိုးလို့ခေါ်တယ်။ဟုတ်ပြီနော်။အဲ့ဒီလိုမျိုးပဲအချိုးနှစ်ချိုးအချိုးသုံးချိုးရှိရင်ထရီချိုးလို့ခေါ်မယ်။အချိုးလေးချိုးရှိရင်လေးချိုးလို့ခေါ်မယ်။ဟုတ်ပြီနော်ဒါကသားတို့သမီးတို့ကိုဆရာမကစနစ်တပုံစံမျိုးနဲ့ဆရာမကသားတို့သမီးတို့ကိုရှင်းပြရဲစနစ်တမြန်မာစာမှာကာယံလိုက်တာတွေသင်ရတယ်ကာယံဆိုတာဘယ်လိုမျိုးလဲအခုဒီမှာဆိုရင်ဒါပယ်နဲ့လယ်နဲ့အဲ့ဒီပါးစောက်တွေလရနေမှာအရီထည့်လိုက်တာဒါဆိုရင်ပယ်ရယ်လယ်ရယ်ဆိုရင်ဧကာယံခိုက်ရယ်လိုက်ရယ်ဆိုရင်တို့နေရာမှာအထည့်လိုက်ရင်အိုက်ကာယံသင်ရယ်ပွင့်ရယ်ဆိုရင်တို့နေရာမှာအထည့်လိုက်ရင်အင့်ကာယံအဲ့လိုမျိုးကာယံနေယူထားတယ်လို့ကာဘာကာယံနေပါလဲဆိုရင်ဒီကပြာမှာပယ်ဧကာယံပါမယ်အိုက်ကာယံပါမယ်အင့်ကာယံပါမယ်ဒါတို့သမီးတို့ပြောလို့ရတယ်ဝင်နဲ့မြည်နဲ့ဆိုရင်ဧကာယံလှိုင်နဲ့ခိုင်နဲ့ဆိုရင်အိုင်ကာယံရွေ့နဲ့လေးနဲ့ဆိုရင်ဧကာယံဆိုပြီးဒါတို့သမီးတို့ကပြောလို့ရတယ်အဲ့လိုမျိုးကာယံယူပြီးတော့ဆက်ဆိုလို့ရတယ်ဒီစာလေးလေ့လာမယ်ဆိုလို့ရှိရင်ဒါတို့သမီးတို့ကနောက်ပိုင်းကိုကပြာလေးကိုယ့်အသားကိုဆက်တက်သွားမယ်ကဲဟုတ်ပြီနော်ဒီထိနားလဲတယ်နော်နားလဲတယ်ဆိုရင်ဆရာမတို့ခက်စစ်အဖွင့်လေးကိုကြည့်ရအောင်ခက်စစ်အဖွင့်လေးကပါလေရဝေတဲ့ရဝေဆိုတာဆရာမတို့မသိသေးရဲ့ပါစကလုံးပေါ့နော်ရဝေဆိုတာပါလေနန်းတော်အိမ်တော်တို့ရဲ့အဆောင်မြင့်မြတ်တဲ့တိုက်ခန်းနေရာနောက်တစ်ခုကယာယီယာယီဆိုတာပါလေအတီအမြဲမဟုတ်ဖဲနဲ့အခိုက်အတန့်ကာလာတဲ့ဟုတ်ပြီနော်ကဲဒါဆိုရင်ဆရာမတို့ဆက်ပြီးတော့လေ့လာကြည့်ရအောင်ဒါကပါလဲဆိုတော့ပန်စပယ်ပန်းဆိုတဲ့ကြပြားလေးရဲ့ရည်ရွယ်ချက်ကြပြားဆရာတူကကြပြားကိုစီဆိုလိုက်ပြီးကြပြားတစ်ခုကိုရေးလိုက်ပြီးဆိုရရည်ရွယ်ချက်ကလေးရှိ
ဒီကပြားရဲ့ရည်ရွယ်ချက်ကလေးကဘာလဲဆိုတော့စပယ်ပန်းနေရာမှာခိတ္တခဏယာယီအစားထိုးခံရရှာတဲ့ခံပန်းလေးကိုခယုနာသက်စီလိုတဲ့ရည်ရွယ်ချက်နဲ့ရေးဖွဲ့ထားတယ်။ကပြားရဲ့ရည်ရွယ်ချက်ကိုသိပြပြီ။ဘာအတွက်ကိုရည်ရွယ်တာလဲဒီကပြားကစပယ်ပန်းနေရာမှာခဏယာယီအစားထိုးခံရတဲ့ခံပန်းကလေးကိုခယုနာသက်စီလိုတဲ့ရည်ရွယ်ချက်နဲ့ဆရာကြီးဥပုံညာသည်စပယ်ပန်းဆိုတဲ့ကပြားလေးကိုဆက်ဆိုထားတယ်။ကဲအောက်မှာဆရာမကပြားရဲ့အထိပ္ပယ်လေးတွေရေးပေးထားတယ်ကြည့်ကြည့်အောင်နော်။မန္တလေးမင်းနေပြည်တော်မှာရှိရဲ့နန်းတော်အလေထဲမှာစပယ်ပန်းတွေမပေါ်တဲ့အချိန်မှာအချိန်အခါအလိုက်တော်သင့်ယုံပွင့်တဲ့ခံပန်းလေးကိုတီးကုန်းပြီးတော့ပန်းစင်ကြတယ်။ဒါကကဗျာရဲ့ပထမပိုက်။နောက်တစ်ပိုက်ကကြတော့မန္တလေးနန်းရွှေမြို့တော်ကြီးမှာစပယ်ပန်းတွေလှိုင်းလှိုင်းပွင့်လာတဲ့အခါမှာမိဖုရားအပါအဝင်နန်းတွင်းသူတွေအကုန်လုံးဒီခံပန်းကိုမပန်းစင်ကြတော့ဘဲစပယ်ပန်းလေးကိုသာပန်းစင်ကြတယ်။ခံပန်းကုန်းလေးကိုစပယ်ပန်းမပေါ်မီအစားထိုးခံပန်းအဖြစ်ယာယီပန်းစင်ကြတယ်။ပန်းအဖြစ်သာခံပန်းကိုနန်းတွင်းမှာအသုံးပြုတယ်။တကယ်တော့ခံပန်းကလေးတွေကနန်းတွင်းမှာအသုံးပြုတဲ့ပန်းမဟုတ်ဘဲနဲ့တောရွာတွေမှာသာပန်းစင်လေးရှိရဲ့ပန်းတစ်မျိုးဖြစ်ကြောင်းကိုဆရာရေးဆရာကြီးဥပုံညာကစပယ်ပန်းဆိုတဲ့ကဗျာလေးကနေပြီးတော့ရေးဆက်သွားခြင်းဖြစ်တယ်။ဒါတော့ဆိုရင်ဒါတို့တမျိုးနားလည်ပြီเนาะစကားပြေလေးကိုလည်းရေးတက်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာမရဲ့စာသင်ချိန်လေးကတော့ဒီလောက်ပါပဲနောက်စာသင်ချိန်မှာတို့တွေပြန်ဆုံကြမယ်